ြောင်းမဆိုရင်စင်ကလည်းပြောင်းမယ်ပတ်ပန်ကြည့်ပါနော်လောလောဆယ်မပြောင်းသေးဘူးပုံမှန်လေးပါမောင်းဆိုင်တော့ကလည်းကိုလမ်းကြောင်းကိုပုံမှန်လေးတော့တော့နော်ထိတ်တန်ရှင်းအောင်နော်တော့ only တော့တော့ဆက်ပေးနေရှယ်ရတယ်ကြာ